ားလုံးပဲမင်္ဂလာပါရှင် MHR Management Institute ရဲ့ Management Weekly Program ကနေပြီးတော့ပြန်လည်ကြိုဆိုပါရစေ။ကျွန်မကတော့ MHR မှာ Mass Vision ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့အခုဆွေးနွေးခဲ့တဲ့အပိုင်းနေရာတော့ကျွန်တော်တို့ဒီတစ်ပတ်မှာပေါ့နော်ဆောက်ရှောက်ဆွေးနွေးမယ့်အကြောင်းအရာကတော့ရှင်းပါလေကျွန်မပြောခဲ့သလို Adult Living နဲ့ပတ်သက်ပြီးတော့ဆွေးနွေးထားတာဖြစ်ပါတယ်။အဲ့တော့ Adult Living တဲ့ရမှာကျွန်တော်တို့ Ikigai ဆိုတဲ့ဟာလေးကိုကျွန်တော်တို့ဆွေးနွေးထားတာဖြစ်ပါတယ်။အဲ့တော့အခုဒီတစ်ပတ်မှာဆွေးနွေးဖို့အတွက်စဉ်းစားထားတာကတော့ဒီ Ikigai တဲ့မှာဘယ်လိုအစိတ်ပိုင်းလေးပါလာလဲ။သူ့ရဲ့အကြောင်းအရာဘာလေးလဲ။အဲ့ဒါလေးကိုသိပြီးတော့ကျွန်တော်တို့ရဲ့လက်တွေ့လူနေမှုဘဝနဲ့ဘယ်လိုချိတ်ဆက်မှာလဲဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးမှာဖြစ်ပါတယ်။ဆွေးနွေးဖို့အတွက်ကျွန်မရဲ့အကူအညီဖြစ်တဲ့ကိုစီယာနဲ့ကိုတင်ထွန်းအောင်ပဲဖိတ်ခေါ်ထားပါတယ်။ကိုစီယာမင်္ဂလာပါကိုတင်ထွန်းမင်္ဂလာပါဗျ။အဲ့တော့ကျွန်တော်တို့ရှေ့တစ်ပတ်မှာတော့အဲ့ဒီဟာလေးကိုဆွေးနွေးလိုက်ပြီးတော့တင်လိုက်တဲ့အချိန်မှာလူရတယ်တော်စိတ်ဝင်စားတယ်။ဘာလဲပေါ့အရင်သိကြကြတယ်။အဲ့တော့ကိုစီယာအနေနဲ့ပဲစပြီးတော့ဒီအီကီဂိုင်းထဲမှာဘယ်အစိတ်ပိုင်းတွေပါတာလဲ။ဘယ်လိုကျွန်တော်တို့ကကျင့်သုံးရမှာလဲဆိုတာဆွေးနွေးပေးပါ။ဟုတ်ကဲ့ဆိုအဲ့ဒီအီကီဂိုင်းလေးမသွားခင်ပေါ့နော်။ဆိုဟိုအီကီဂိုင်းနှစ်မျိုးရှိတဲ့အကြောင်းလေးပြောပြချင်တာပေါ့ဆိုတော့ကျွန်တော်ကဒီကဘာနဲ့အကွမ်းတည်နေတဲ့အီကီဂိုင်းတစ်ခုရှိတယ်ပေါ့နော်အခုကျွန်တော်စဆွေးနွေးပါအဲ့ဒါကိုသွားမျိုးပြီးနောက်တစ်ခုကတကယ်ဒီဆောဆောကရှေ့တစ်ပတ်တုန်းကပြောခဲ့တဲ့ဒီအိုခီနာဝါမှာရှိတဲ့ဂျပန်လူမျိုးတွေကျင့်သုံးခဲ့တဲ့သူတို့ရဲ့ဘဝနေနည်းပေါ့နော်ဆိုတော့သူတို့ရဲ့ဒီ meaning of life လို့လည်းသုံးတယ်ပြီးလို့ရှိရင်ဟို life purpose ပေါ့နော်ဒီဘဝရဲ့ရည်ရွယ်ချက်ဘာကြောင့်ရှင်သန်နေရလဲဆိုရည်ရွယ်ချက်ဆိုရှာဖွေတဲ့နည်းလမ်းအဲ့ဒါကြောင့်ကျွန်တော် Japanese Ikigai လို့သုံးကြတာဆိုနှစ်မျိုးရှိလာတာဆိုပရမဒီ Japanese Ikigai ကဒီ1996လုံးကဒီဂျပန်စာရေးဆရာမှာပေါ့နော်မီယက်ကိုတူပြီးရာနေပြီးတော့မှအဲဒီ meaning of life ဆိုတဲ့စာအုပ်ထဲမှာထည့်ပြီးတော့ဖော်ပြခဲ့တယ်။အဲ့ဒါဒီတည်းရဲ့ Japanese Ikigai ဘဝကိုဘယ်လိုနေထိုင်မလဲအဓိပ္ပာယ်ရှိအောင်ဘယ်လိုရှင်သန်ကြအောင်လဲဆို2014ကျတော့ဒီ American ကျွန်တော်တို့ဒီ business coach လည်းဖြစ်တယ် entrepreneur လည်းဖြစ်တယ်ပေါ့နော်ဒီစာရေးဆရာတယောက်လည်းဖြစ်တယ်ဒီ Mark Wing ကနေပြီးတော့မှဒီ Venn diagram နဲ့ Ikigai ကိုထပ်ပြီးတော့ဖော်ထုတ်လိုက်တယ်ဒါတို့ကြောင့်ကျွန်တော်တို့ကမလို့သိကြလဲဆိုတော့ westernized ikigai ပေါ့နော်သူကမူရင်း japanese ဆိုမဟုတ်ဒါဟုတ်ပဲသူကဆင့်သွားလာသူကကြတော့ဘယ်ဘက်သွားလဲဆိုတော့အလုပ်တွေလုပ်ကြတဲ့အချိန်မှာကိုယ့်ရဲ့ perfect career ကိုဘယ်လိုရှာမလဲဆိုတော့သူကအဲ့ဘက်ကိုသွားတာပေါ့ဆိုတော့ကျွန်တော်တို့အများဆုံးပေါ့နော်ကမ္ဘာနဲ့အပွဲလဲဖြစ်တယ်အများဆုံးသိကြတဲ့ ikigai ဒီဒီ mark wing ရဲ့ westernized ikigai ကိုသိကြတယ်ဆိုတော့ကျွန်တော်တို့ဒီ youtube မှာပဲဖြစ်ဖြစ်ဒီ tech talk လို့ပါမျိုးပါဖြစ်ဝင်ကြည့်လိုက်ရင်အဲ့ဒါကြီးအများဆုံးတွေ့ရတယ်ဟိုတလောပဲပေါ့နော်ပြီးခဲ့တဲ့2-3လောက်ကဖြစ်မှန်းနဲ့တူတယ်မြန်မာပြည်မှာလည်းအဲ့ဒီဟာကိုပဲကျွန်တော်ဘာသာပြန်ပြီးတော့ထုတ်ထားတဲ့စာအုပ်လည်းရှိတယ်ပေါ့နော်ဒီ Ikigai ကိုပဲဘာသာပြန်ထားတာဆိုတော့အဲ့အဲ့ဒါဒီစောစောပြောခဲ့တဲ့2014တုန်းက version ပေါ့နော်ဒီ Western Mind Ikigai ကိုသွားတာဆိုတော့ကျွန်တော်တို့ဒီ Ikigai နှစ်မျိုးလေးတော့ကျွန်တော်ရှိတဲ့ခါကျတော့ဒီတစ်ပတ်တော့အဲဒီ Western Mind Ikigai လေးကိုကျွန်တော်စပြီးတော့ဒီမှာမိတ်ဆက်ရင်းနဲ့ဆွေးနွေးပေးပါဆိုတော့ကျွန်တော်ကဒီဟာကိုຕ້ອງຈາກເດີ້ລູສຶກສາໄດ້ເຊິ່ງອ່າຍິນຊົງເມຄົນເລີຕະຄູແມ່ຈີຈິນດາບໍເນາະເຈົ້າດີມາຈີຫນີແດ່ເມິດສຸຍດີກໍເຈົ້າລູດີມາຊີແດ່ເຈົ້າລູມောင်ນະມາດີຫໍບໍເນາະສໍເຈົ້າລູນີ້ສິນອະລົກລົ້ມຫນີຢາດາວ່າເຈົ້າລູລົ້ມອາດແດ່ອະລົກດີເຈົ້າລູເນຍຍິນນີ້ຈ້ວງວິນແດ່ລູມາຄັນຊາແດ່ອ່ໄຊມືດີຊີດາລາຕະຄາດະລີລາອະແມ່ດັນລາເອີ້ລະຍິນນີ້ຈ້ວງວິນແດ່ສໍວ່າບາບໍ່ປ ્યો ສິນແດ່ສໍດີອະລົກລົ້ມວ່າດາປ ્યો ເດຕະໂບຈາຍອະສິນປີເດອະລົກລົ້ມຫນີຫຍັງຄູດັກກະနေပြော်တယ်ပေါ့ဆိုတော့အဲ့လိုမျိုးခံစားရတယ်ဆိုတော့ဒါယဉ်ကျေးကျွမ်းဝင်တယ်ပေါ့နော်ကျွန်တော်တို့ပညာရှင်စကလုံးတွေပြောတာ engagement ရတယ်ပေါ့ဒါမှမဟုတ် commitment ရှိရှိလေးအလုပ်လုပ်ဖြစ်နေတယ်ပေါ့ဆိုတော့အဲ့လိုမျိုးအလုပ်လုပ်မဖြစ်နေတဲ့အချိန်တွေ engagement မရတဲ့အချိန်တွေကျွန်တော်တို့မှအမြဲတမ်းဖြစ်နေသလားတစ်ခါတည်းဟန်များရှိနေလားကျွန်တော်တို့ကိုပြလို့ကြည့်တယ်မဆိုပြန်မေးကြည့်လိုက်အတိအကျဆိုးလာရင်တော့ပျော်ဦးမပျော်တော့တာဒီအလုပ်ကိုချိန်ကိုမချိန်တော့တာဆိုတော့ဒီမေးခွန်းလေးနှစ်ခုတော့ဖြေကြည့်ပေါ့နော်ကျွန်တော်တို့တွေကကိုယ်လုံးလေးနဲ့ကိုယဉ်ကျေးကျွမ်းမှုလေးကမရှိတော့တဲ့အချိန်ကြီးညားလာပြီလားဒါမှမဟုတ်ရှင်လုံးလုံးကိုမကြိုက်တော့ဘူးလားဒီမေးခွန်းနှစ်ခုထွက်လာရင်တော့ကျွန်တော်တို့စဉ်းစားကြရတော့ရှိလာပြီဒီအလုပ်ဒီကိုယ်အတွက်ဆက်ပြီးတော့သွားဖို့အဆင်ပြေပါမလားပေါ့နော်ဆိုတော့ဒီဟာလေးကျွန်တော်စဉ်းစားကြည့်ဆိုတော့အဲ့တော့ဘာလို့ကျွန်တော်ပြောနေတာဒီမေးခွန်းလေးအရှင်ဆုံးမေးကြည့်ဆိုတော့အဲ့လိုမေးကြည့်လိုက်ရင်လည်းဘာဖြစ်လာမလဲဆိုရင်အဆင်မပြေတဲ့လူကများတယ်မကြိုက်တဲ့လူကများတယ်အဆင်မပြေဘူးအဲသဘောမချဘူးလောက်ရတာမပြေဘူးဘာလို့ဆိုတော့ဆောင်နေကြအောင်သာလုံနေရတာအဖေကခိုင်းလို့အမေကခိုင်းလို့သာနော်ကျိတ်မိတ်နေရတာဒီလိုတွေများလာလိမ့်ဆိုတော့အဲ့ဒါလေအာမငင်နေပေါ့နော်အဖော်တွေရှိတယ်ပေါ့နော်ဆရာကိုကြည့်လည်းဖြစ်နေတာမဟုတ်ဘူးပေါ့နော်ဆိုတော့ဒီ Golab ဆိုတဲ့ဒီ consulting ဝန်ဆောင်မှုပေးတဲ့လုပ်ငန်းကြီးတစ်ခုကသူတို့လေ့လာထားချက်မှာဘာရှိလဲဆိုကဘာနဲ့အကွမ်းမှာပေါ့ဝန်ထမ်းဖြစ်နေအလုံးလုံးနေတဲ့လူရဲ့85ရာခိုင်နှုန်းကသူတို့အလုပ်တွေနဲ့ယင်းနှီးချောင်းဝင်မှုမရှိဘူးယင်းနှီးချောင်းဝင်လို့ဆိုမတက်တာမဟုတ်ဘူးဒီအလုပ်မှာသူတို့လောက်ရတာဒီသူတို့အတွက် engagement ကောင်းကောင်းမရတာ commitment ကောင်းကောင်းမရတာမျိုးဒီယဉ်ကျေးကျောင်းဝင်ရှာအဲ့ဒါဘယ်လောက်ထိတောင်ရှိသွား 85% ရှိတယ်။အင်း
ဆိုအဲ့တော့ကွာအားငယ်စရာမရှိဘူးပေါ့နော်သူတရားမှာ85ဆိုတော့ကွာကိုဘပါလား15ရာခိုင်နှုန်းပဲပါဆိုတာတော်တော်လေးအခုမှတော့အဖို့ပေါင်းနေအများကြီးရှိတယ်ပေါ့နော်ဆိုဒီတရားနေမှာဟိုဘ15ရာခိုင်နှုန်းကျွန်တော်တို့ဘလို့ရွှေ့ကြမလဲကွာဒါလို့ EKG ကိုင်းနဲ့ကျွန်တော်တို့သွားကြည့်မယ်ပေါ့နော်ဆိုအဲ့ဒါကအကြီးကြီးဘုံပသွားခင်ဒီမိကုံးလေးဒီကိုကိုဖြည့်ကြည့်ပါဖြည့်လို့အဖြေကအဆင်မပြေတဲ့အဖြေထွက်လာခဲ့လဲအားမငယ်ပါနဲ့ကျွန်တော်ဥပမာ85ရာခိုင်တော့ရှိနေပါသေးတယ်ပေါ့နော်အဲ့တော့အားငယ်စရာတော့မရှိဘူးဆိုတော့အခုကျွန်တော်ပါလေးစပြီးပြောချင်တယ်ဆိုတော့2014ကမာကွင်းရဲ့အဲ Western Map EKG လေးနဲ့ကျွန်တော်စသွားအဲ့ဒီ EKG လေးကျွန်တော်လေးလာကြတဲ့အချိန်မှာအစိပ်ပိုင်း၄ခုရှိတယ်ပေါ့နော်အဲ့တော့ तू ကတော့ van diagram ဖြစ်တဲ့ခါကျစက်ဝိုင်းလေး၄ဝိုင်းနဲ့ तू ကပေါ်ပြတယ်ဒီစက်ဝိုင်းလေးတွေရဲ့အနာသက်လေးတွေတစ်ခုနဲ့တစ်ခုချိတ်ဆက်မှုလေးတွေရာနေကိုယ့်အတွက်အလုံးမှာဘလို့အနေထားမျိုးလေးတွေဖန်တီးလို့ရတယ်ဘလို့တွေကိုယ့်အတွက်အဆင်ပြေသင့်လျော်နိုင်လဲဆိုတော့ तू ကရွေးချယ်ပြီးတော့အဲ့တော့အဓိကကကျွန်တော်တို့အစိပ်ပိုင်း၄ခုကနေစပြီးတော့သွားကြည့်လိုက်ပေါ့နော်အဲ့တော့ဒီအစိပ်ပိုင်း၄ခုမှာကျွန်တော်ကပထမဆုံးတစ်ခုကဘာလဲဆိုတော့တဲ့ဘာကိုသဘောကျနှစ်သက်တယ်လဲဘာကိုမျက်နှိုးတယ်လဲပေါ့နော်ဆိုဒီဟာလေးကိုကိုအရှင်ဆုံးမေးကြည့်တယ်ပေါ့နော်ပြင်ဒုတိယတစ်ခုကတော့ဗာလဲဆိုတော့ကိုကဘယ်ဟာကိုအကျွမ်းရှင်ဆုံးလဲဒါမှမဟုတ်ဘယ်အပိုင်းမှာထူးချွန်တာလဲဒါဒုတိယတစ်ခုပေါ့နော်အဲ့တော့တတိယတစ်ခုကတော့ကျွန်တော်ဗာကိုပြောစင်တယ်ဆိုဝင်ငွေဘယ်ရရမှာလဲဒါမှမဟုတ်ဘယ်ဟာနေဝင်ငွေရနေတာလဲအဲနောက်ဆုံးနံပါတ်၄တစ်ခုကတော့ဗာလဲဆိုလို့ရှိရင်လက်ရှိကျွန်တော်တို့ရဲ့လောကကြီးသုံးဖို့ကပါကြီးအဲဒီဟာမဟုတ်လို့ရှိရင်ကျွန်တော်ရဲ့ society တွေကျွန်တော်ရဲ့ community တွေကဘာလိုနေလဲဘာတွေလိုအပ်နေတာလဲအဲဒါမှမဟုတ်နည်းနည်းလေးချုပ်ကြည့်လိုက်လက်ရှိ market ကဘာလို့လိုချင်နေတာလဲဆိုဒီလေးခုကိုကျွန်တော်ကစပြီးတော့စဉ်းစားကြည့်ရအောင်အဲ့တော့ကျွန်တော်ဘာလို့သဘောကျနှစ်တက်လဲဘာလို့ကျွမ်းကျင်လဲဘာကနေဝင်ဝင်ရရမလဲပြီးရင်ဘာတွေကလောကကြီးမှာလိုအပ်ချက်ဖြစ်ဒီလေးခုတွေကျွန်တော်ကစဉ်းစားကြည့်အဲ့တော့ကျွန်တော်တစ်ခုချင်းလေးပြန်သွားကြည့်တာပေါ့နော်အဲ့တော့ဘာလို့သဘောကျနှစ်တက်လဲဆိုတော့လွယ်လွယ်လေးပဲပေါ့နော်ဘယ်လိုလုပ်ရအောင်ပြောလဲကိုကိုပြန်မေးကြည့်ပေါ့နော်အဲ့တော့သူကဂိမ်းဆောင်ရပြောတယ်တော့မလုံးနဲ့ပေါ့နော်အဲ့တော့တခြားနိုင်ငံဒီမှာကဂိမ်းမာတွေကဝင်ဝင်တွေအများကြီးရပြီးတော့သူတို့တက်ကဒါဒီကယ်ရီယာတစ်ခုဖြစ်ပေမဲ့ကိုတိုင်းပြီမှာပေါ့နော်ကျွန်တော်ပြပါဆိုတော့ဗမာပြည်ပဲပေါ့လေဗမာပြည်မှာကအဲ့ဒီလုံးနဲ့ကယ်ရီယာတစ်ခုရပ်တည်ဖို့ဆိုတာကလက်တွေ့မှာမလွယ်ဘူးအချို့ပဲအနည်းချင်းပဲဖြစ်နေတယ်ဒါကြီးဒီကျွန်တော်တို့ကယ်ရီယာတစ်ခုလို့ရွေးချယ်လိုက်လို့ခက်တယ်ပေါ့နော်အဲ့တော့ဂိမ်းဆောင်ရပြောတယ်တော့မလုံးနဲ့ပေါ့နော်တခြားအလုပ်တစ်ခုကပေါ့အပြင်နောက်တစ်ခုကဘာထပ်စဉ်းစားလို့ရအောင်ဆိုအဲ့ဒီအလုပ်ကိုလုပ်နေရလို့ရှိရင်ကျွန်တော်တို့ကထမင်းမင်းဟင်းမင်းဖြစ်ရလောက်အောင်ဒီထဲမှာဇံဝင်စားပြီးလုပ်တဲ့ဟာမျိုးရှိသလားဆိုတော့ဥပမာပေါ့လေကျွန်တော်ကအဲတချို့ဆိုဘန်ပင်လေးတွေစိုက်တယ်ဘန်ပင်လေးစိုက်နေရသူပြောနေကျင်းနဲ့နေဘောနော်သူအချိန်နေကုံသွားမှန်းကိုမသိဘူးဒီဘန်ပင်လေးပြုစုပြူထောင်နေရတယ်ဒီလိုမျိုးဆိုလို့ရှိရင်ဒါသူကဒီဟာလေးကိုသူဒီနှစ်သက်မြတ်နိုးတာဘောနော်ဒါပေမဲ့အဲ့ဒါသူ့ရဲ့တကယ်ဝင်ဝင်ရမယ့်အလုပ်လားမလုပ်လားဟုတ်လားမဟုတ်လားတော့မသိနိုင်ဘူးဘောနော်ဆိုတော့ဒီလိုလေးတဲ့အရင်ဆုံးကျွန်တော်တို့ဘာလုပ်ကြည့်မလဲစပြီးစဉ်းစားကြည့်ဒုတိယတစ်ခုကဘာလဲဘာကျွမ်းကျင်လဲအဲကျွမ်းကျင်လဲဆိုတာဘာနဲ့မှတိုင်းစရာမဟုတ်ကိုယ့်ရဲ့အနီးပတ်ဝန်းကျင်မှာသို့မဟုတ်ကိုယ့်ရဲ့အလုပ်ခွင်ထဲမှာရှိနေတဲ့လူတွေနဲ့ရှင်လိုက်လို့ရှင်ကို့မှာထူးထူးခြားခြားသူတို့တာလွန်နေတဲ့အရေးချင်းသူတို့တာလွန်အောင်ဆွမ်းဆောင်နိုင်တဲ့ဆွမ်းဆောင်မှုဘာရှိလဲအဲ့ဒါကိုကိုဘာလို့ဆိုဖော်ထုတ်ကြည့်လိုက်ဆိုတော့အဲ့တော့ကိုကိုဖော်ထုတ်လို့မရအောင်ဆိုရင်လူများတွေပြောစကားနဲ့ပြန်ဖော်လို့ရတယ်အဲဘာလဲဆိုစူပါသူဟာဘသူကတော့ဗောနော်ဒီဆင်းရဲလေးတွေခိုင်းလိုက်ရင်လှက်ကြည့်စရာမလိုသူစီကထွက်လာရင်ဆင်းရတခါလေတိကျပြီးတော့မှန်ကန်နေတာပဲဟာဒါမှမဟုတ်ရုံစာလေးရေးခိုင်းလိုက်တယ်ဗောနော်ဟာသူ့သာရုံစာရေးခိုင်းလိုက်မင်းထန်ခိုင်းကိုကြားနေရှင်းတော့ချိတ်ဆက်လေးကိုမိနေရဖော်မလီကလည်းကြားနာနေရပဲအဲဒါမျိုးဗောနော်ဒါမှမဟုတ်လည်းနောက်တစ်ခုကအပွင့်လန်းတပင်အခမ်းအနားတစ်ခုခုလုံးလို့သူ့ကိုအစားတောင်းနဲ့ပတ်သက်လို့စီစဉ်ခိုင်းလိုက်တယ်စီစဉ်ခိုင်းလိုက်အစားတောင်းနဲ့ပတ်သက်လို့ရှင်တော့ဘာလို့ပြောစရာမလိုအခမ်းအနားအချိန်နေကြည့်ပြီးတာနဲ့ဘလို့အစားတောင်းလေးတွေဘယ်အချိန်မှထည့်သွားမှာဆိုသူကစီစဉ်ပြီးသားအဲ့ဒီလိုမျိုးမှတ်ချက်တွေကနေလဲဘာလို့သိနိုင်လဲဆိုကိုယ့်ရဲ့အရေးချင်းတဲ့ကျွမ်းကျင်မှုကဘယ်ဟိုရောက်နေလဲဆိုတာကျွန်တော်တို့ရှာဖွေလို့ရတယ်ပေါ့ဆိုတော့ဒီနည်းနဲ့လည်းကျွန်တော်တို့ရဲ့ကျွမ်းကျင်မှုအရှိဆုံးအစွမ်းအစတွေကိုဖော်ထုတ်ကြည့်မယ်ပေါ့ဟုတ်အဲတကြတစ်ခုကစောစောကကျွန်တော်တို့ပြောခဲ့တယ်ဘယ်ကနေဝင်ဝင်ရမလဲပေါ့နော်အဲ့တော့ဝင်ဝင်ရနိုင်တဲ့နည်းလမ်းတွေကတော့ကျွန်တော်ကဟိုအများကြီးရှိတယ်ပေါ့လေဆိုတော့အရင်ကကျွန်တော်တို့ဘယ်လိုအလုပ်တွေရနေကျွန်တော်ငွေတွေရခဲ့ဘူးလဲဟုတ်တော့မဟုတ်တခြားဒီအလုံးမလုံးခင်မှာရှိမှာတခြားအလုံးလုံးခဲ့တယ်အဲ့ဒါနေဝင်ငွေရတကယ်ကိုများများဆဆနဲ့ဝင်ခဲ့တာလားလက်ရှိနဲ့ရှင်းလိုက်ရင်အဲ့ဒီတော့ဝင်ငွေကပိုကောင်းနေသလားဒါဝင်ငွေအဲ့လိုမျိုးတွေကျွန်တော်တို့အရင်ကရခဲ့ပူတာလေးရှိသလားဒါအရင်ကဟာကိုစဉ်းစားကြည့်နောက်တစ်ခုကြပါဆို market ထဲမှာဘလို့အလုံးအကင်တွေကဝင်ငွေရနိုင်တာလဲဆိုဒီဟာကိုကျွန်တော်ကစဉ်းစားကြည့်ဝင်ငွေရနိုင်တဲ့လမ်းကြောင်းတွေကျွန်တော်မြင်လာရတယ်ပေါ့နော်ဒီလိုမျိုးကျွန်တော်စဉ်းစားကြည့်လာလို့ရတယ်ဒါနံပါတ်3အချက်အဲ့နံပါတ်၄ချက်ကတော့လောကကြီးကဘာလိုလဲပေါ့နော်။ဒါမှမဟုတ်ရှင်ကျွန်တော်ရဲ့ကဘာကြီးကဘာကြီးလိုချင်နေတာလဲ။ဆိုတော့ဒါကိုစဉ်းစားတဲ့အချိန်မှာကျွန်တော်ဘာနဲ့တွေ့လဲဆိုတော့ပြဿနာတွေကနေစစဉ်းစားပေါ့နော်။လက်ရှိကျွန်တော်တို့ရဲ့ society ကဘာပြဿနာနဲ့ကြုံနေရတာလဲ။ဒီပြဿနာတွေဖြေရှင်းဖို့အတွက်ဆိုရင်ဘာတွေလိုနေတာလဲ။ဒီ solution ကိုလိုက်ရှာရင်အဲ့ solution ကပဲကိုယ့်ရဲ့အလုပ်လုပ်ဖို့အတွက်
နယ်ပယ်တစ်ခုဖြစ်ကောင်းဖြစ်လာနိုင်တယ်ပေါ့ဆိုတော့ဒီလိုနဲ့ကျွန်တော်တို့ကဘာလိုအပ်ချက်တွေရှိနေလဲဆိုတော့ကျွန်တော်ရှာဖွေကြည့်လို့ရတယ်အဲဒါမှမဟုတ်လို့ရှိရင်နောက်တစ်မျိုးကကျွန်တော်တို့ဒါကို management မှာအများဆုံးသိနေတယ် pest တဲ့ပေါ့အာ pest တဲ့ analysis နဲ့လည်းကျွန်တော်တို့ change ကြည့်လို့ရတယ်ပေါ့နော် political တွေဘာတွေ change ဖြစ်နေတာလဲ economic က change ဘာရှိလဲပေါ့နော်ပြီးရင်ကျွန်တော်တို့ရဲ့ social change တွေဘာတွေရှိတယ်လဲပြီးရင် technology ပြီးတော့ environment ပေါ့နော်အဲနောက်ဆုံးတစ်ခုကကျွန်တော်တို့ legal ပေါ့ဒီလို change ရှင်ကနေလဲဘာဖြစ်နေလဲဆိုတော့ဒီနှစ်ကလိုအပ်ချက်နဲ့နောက်နှစ်ကလိုအပ်ချက်မတူနိုင်ဘူးအဲ့ဒီလိုပဲကဘာကြီးနဲ့ရှင်းလိုက်ကဘာကြီးရဲ့အခင်းချင်းပြောင်းလဲမှုကြောင့်ကိုယ့်ရဲ့နိုင်ငံမှာလည်းအပြောင်းအလဲတွေဖြစ်နိုင်တယ်ဒီပေါ်မှာမူတည်ဘာလိုအပ်ချက်တွေရှိတာကျွန်တော်ရှာဖွေကြည့်လို့ရတာလေဆိုတော့အဲ့လိုရှာဖို့လဲကို့မှာအခက်အခဲရှိတယ်ဆိုနောက်တနည်းပေါ့နော်ဒီမှာတစ်ခါတည်းအချက်ပေးချင်တာနှစ်တိုင်းနှစ်တိုင်းနှစ်တစ်နှစ်စကန်နေပြီဆိုတော့2023စတော့2023မှာဘုံဖြစ်နိုင်တဲ့တောင်းရှင် potential ရှိတဲ့ carrier top carrier 10မျိုးလို့ပေါ့ထွက်လာတာရှိတယ်အဲ့အရာတွေကနေတဆင့်လဲကဘာကြီးရဲ့လိုအပ်ချက်ကျွန်တော်သွားပြီးတော့focus လုပ်ကြည့်လို့ရတယ်။သွားပြီးကြည့်ကြည့်လို့ရတယ်ပေါ့နော်။ဆိုတော့အဲဒီနီးလိုင်းနဲ့ကျွန်တော်ဒီ၄ခုကိုကျွန်တော်တို့ရှာဖွေကြည့်လို့ရတယ်။အပြန်ချုပ်ရအောင်နော်။ဘာသဘောကျနှစ်သက်လဲ။ဘာအကျွမ်းကျင်ဆုံးလဲ။ဘယ်ကနေဝင်ငွေတွေရနိုင်လဲ။နောက်တစ်ခုကအဲကျွန်တော်တို့ရဲ့လောကရဲ့လိုအပ်ချက် market ရဲ့လိုအပ်ချက်ကဘာရှိလဲ။ဒီ၄ခုလေးကျွန်တော်တို့အရင်ဆုံးစပြီးတော့စဉ်းစားကြည့်လိုက်။ဆိုတော့ဒါကတော့ကျွန်တော်တို့အဲဒီ western mind ikigai ရဲ့ basic core လေးကိုကျွန်တော်တို့ဒီမှာအကျမ်းပြင်းလေးဆွေးနွေးပြီးတာပေါ့လေ။ဆိုတော့ဒီဟာလေးကိုဖြည်းဖြည်းချင်းလေးနဲ့ရှာဖွေကြည့်လိုက်ရအောင်နော်။ကိုနှစ်သက်တဲ့အပိုင်းကိုကိုကျွမ်းကျင်မှုရှိတဲ့အပိုင်းတော့တဖြည်းဖြည်းပေါ်လာပါလိမ့်။ဆိုတော့အဲဒီအရာလေးက၄ခုလေးစပြီးတော့ဆွေးနွေးကြည့်တာ။ဟုတ်။အဲ့တော့ကိုစီကအဲ့လိုဆွေးနွေးသွားရဲဆိုတော့ကိုတင်ထွန်းအောင်နေနဲ့ကိုရဲ့ life နဲ့ကိုစီကဆွေးနွေးထားတဲ့အချက်လေးချက်ကကိုရဲ့လား။ကိုရောတကယ်ဘယ်နေရာမှာရှိနေပြီလဲဆိုတော့ပြန်ပြီးတော့လက်တွေ့လေးနဲ့ပြောပြပေးပါဦး။ဟုတ်။အခုနဟိုပေါ့နော်ကိုစီကတော့သူ့ဒီ theory ဘိုင်းဆိုင်ရာလေးနဲ့သူအပြည့်ဆုံးရှင်းပြသွားဆိုတော့ကျွန်တော်တို့ဒီဖြတ်တန်းခဲ့တဲ့ life နဲ့တော်တာဖြစ်မှာဆိုရင်မှန်ပါတယ်ကျွန်တော်တို့ဒီပြောရမယ်ဆို generation တခုကျွန်တော်တို့ဒီအသက်ပိုင်းခြားတခုကတော့ကျွန်တော်တို့အခုနပြောတဲ့ဒီတိုင်းတာမှုတွေကကျွန်တော်ဟို analyze လုပ်ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဖြတ်တန်းလာခဲ့တဲ့အနေထားမှာကျွန်တော်တို့ဘယ်လိုခုံးလဲဟိုလမ်းပျောက်ခဲ့တဲ့အနေထားရှိတာပေါ့နော်လမ်းပျောက်တယ်ဆိုတာကျွန်တော်တို့ဒီနေရာတွေကိုမသိခဲ့တဲ့အနေထားမှာကျွန်တော်တို့လောက်ခံခဲ့ရအခုတက်ရွယ်ရောက်တော့မှဒါတွေကိုနားလဲအချင်းကပြန်သုံးသပ်ကြည့်ရပါတော့တက်ကြည့်တော့ကျွန်တော်ပေါ်လာတာပေါ့ဆိုတော့လူငယ်အနေနဲ့အခုနပြောတဲ့ဆရာဟိုကိုစီကပြောရတဲ့အချက်ကိုနားမရှင်းသေးဘူးဆိုရင်ကျွန်တော်ကထပ်ပြီးတော့ပံ့ပိုးပေးတာပေါ့နော်ဆိုတော့ဟုတ်တယ်ဗျကျွန်တော်တို့အဲဘဝမှာကျွန်တော်တို့လက်ရှိဒီလေးချက်ပေါ့နော်ကိုကဘယ်အောင်မြတ်နိုးလဲနောက်နောက်လွယ်လွယ်ပြောင်းဘယ်အချွန်းကျင်တယ်လဲနောက်ပြီးဘုံငွေရဘယ်ရတယ်လဲနောက်ဆုံးတစ်ခုကတော့ဒီဟာလူအပ်ချက်ရှိသလားဆိုတော့ဟုတ်တယ်ကျွန်တော်တို့ကျွန်တော်ဆိုရင်ဒါ career ကိုကျွန်တော် career life ကတော်တော်လေးနှမျိုးသုံးမျိုးပြောင်းခဲ့တာပေါ့နော်နှမျိုးသုံးမျိုးပြောင်းခဲ့တယ်နောက်ပြီးတော့ကျွန်တော်ရဲ့ဒီပုံမှန်မူဒီ scope တခုကိုကျွန်တော်တွေးသွားတဲ့အချိန်မှာကျွန်တော်ဒီပေါ့ဒီ HR နဲ့ပတ်သက်တဲ့ဟာမှာကျွန်တော်တော်လေးကျွန်တော်ရက်တည်နေပေါ့နော်ဆိုတော့အဲ့အောက်ကြည့်မယ်ဆိုရင်ခုနကပြောသောနံပါတ်1ကျွန်တော်မြန်နိုးတဲ့အရာပေါ့ကျွန်တော်လုပ်ခဲ့ပါတယ်ကျွန်တော်တစ်ချိန်ကကျွန်တော်ဒီ multimedia ဒီကွန်ပျူတာနဲ့ IT နဲ့ပတ်သက်တဲ့အရာတွေမော်ဒယ်လုပ်ခဲ့တယ်ဒါပေမဲ့လုပ်ခဲ့တဲ့နောက်ကွယ်မှာကျွန်တော်ခုနပြောသလိုဒုတိယအချက်ပေါ့နော်ကျွမ်းကျင်အောင်ဒီလုပ်ခဲ့တာမှန်ပေမဲ့ခုနပြောသလိုဟိုဘလော့ကမယ်တကယ်လိုအပ်မှုရှိသလားဆိုတဲ့အနေထားမှာကျွန်တော်ခုနကျွန်တော်ရဲ့ family နဲ့ဟိုခုနပြီးခဲ့တဲ့ပတ်မှာကျွန်တော်ပြောခဲ့တဲ့ work life balance တဲ့အခြေခံလိုက်မယ်ဆိုလို့ရှိရင်ကျွန်တော်နည်းနည်းလေးအဲ့မှာကျွန်တော်တို့ကနည်းနည်းဟာနေတော့ family နဲ့ကျွန်တော်နေရာနည်းနည်းလေးဟို close မဖြစ်ပဲနဲ့လည်းကွာရတဲ့အချိန်မှာကျွန်တော်ဒါလေးကိုကျွန်တော်သွားတိထားမိတယ်ဆိုတော့ငါဝင်ငွေကတော့ဟုတ်ပါတယ်ဝင်ငွေကတော့ထိုင်လျောက်ရနေတယ်ဆိုတော့ကျွန်တော် overseas မှာလုံးလုံးနေချိန်မှာရနေဒါပေမဲ့ခုနကပြော family ကိုသွားပြီးတော့တကယ်အရေးကြီးတဲ့အချိန်လေးပေါ့နော်အဲ့အချိန်မှာဆိုရင်ဒါဝင်လို့ဆိုရင်ကျွန်တော်ရဲ့ဖခင်နေနဲ့ကျွန်တော်ဟိုနှလုံးဆက်ထည့်တဲ့အချိန်လေးပါဆိုတော့ကျွန်တော်အဝေးမှာရောက်နေတာဆိုတော့ခုနပြောဆိုကျွန်တော်တကယ်လိုအပ်နေတဲ့နေရာမှာကျွန်တော်မရှိခဲ့ဘူးဆိုတော့အဲ့အချိန်မှာကျွန်တော်ပြန်စဉ်းစားတယ်တကယ်ဝန္ဒနာပါတဲ့အရာရှိရနောက်တစ်ခါကျွန်တော်တို့ကပါလဲဆိုတော့အဲ့နေရာနေပြောင်းလဲလိုက်တဲ့ရွှေ့လိုက်တဲ့အချိန်မှာနေရာကို location တခုရွှေ့လိုက်ကြပါအဲ့နေရာမှာကျွန်တော်ဘယ်လောက်ထိလိုအပ်မှုရှိနေလဲပေါ့နော်ဆိုတော့ကျွန်တော်အဲ့ဒါကိုတုံးတက်လိုက်တဲ့အချိန်မှာကျွန်တော်ဘာဖြစ်လာလဲဆိုတော့ကျွန်တော်တကယ်ဒီအရှိရှိကျွန်တော်တို့ဒီ webinar မှာလည်းကျွန်တော်ဖြေခဲ့သလိုပေါ့နော်ကျွန်တော်ဘဝရဲ့အားနည်းချက်ကိုကျွန်တော်ပြင်ဆင်လာကြမှာအဲ့ဟိုဘယ်လိုကောင်းလဲ scope တခုကိုကျွန်တော်zoom out ထွက်ကြည့်လိုက်တဲ့အချိန်မှာ wide view ကိုထွက်ကြည့်လိုက်တဲ့အချိန်မှာကျွန်တော်ခုနပြောတဲ့ဒီ management level တစ်ခုကိုကျွန်တော်သွားပြီးတော့သတိထားမိတယ်။ဆိုတော့ကျွန်တော်တို့ခုနဒီ political economy best on edge change လိုက်တဲ့အချိန်မှာကျွန်တော်ဒီမှာကျွန်တော်ဒီပြန်ရောက်လာတဲ့အချိန်ဒီမှာလိုအပ်နေတဲ့အရာကျွန်တော်ခုနပြောတဲ့လုပ်ချင်တဲ့အရာလေးတစ်ခုကိုကျွန်တော်ဟိုချက်ချင်းတော့ကျွန်တော်
ဟိုမမိလိုက်ဘူးမန်နဲ့မရလိုက်ဘူးဒါပေမဲ့မရမယ်ကျွန်တော်ဘာလို့ဆိုတော့အဲ့ဒီကိုသွားဖို့တဝေးတစ်ခုကိုကျွန်တော်ဖန်တီးရတော့ဘာလို့ဆိုတော့ကျွန်တော်တို့ကျွန်တော်နားလေခဲ့တော့ကဟိုဘယ်လိုကောင်းမလဲဆိုတော့လုပ်ငန်းတစ်ခုပဲဖြစ်ဖြစ်ဗာအကြောင်းအရာတစ်ခုကျွန်တော် live တစ်ခုမှာ creativity ဖန်တီးမှုဆိုတာအများကြီးလောက်ရတယ်ဆိုတော့ကိုယ်တိုင်လည်းဖန်တီးခဲ့ရတယ်ဆိုတော့တခါတလေကြာရင်သဘောတရားကြီးကဖန်တီးရဆိုတာအချိန်ဒီအကြောင်းအရာကကျွန်တော်ဟိုလုပ်ဖန်တီးရတော့ဒါပေမဲ့အဲ့ကြားထဲမှာကိုယ်ကိုယ်တိုင်ဖန်တီးပုံပါလို့မရအောင်ဆိုတော့ကိုယ်တိုင်ကိုကျွန်တော်ဖန်တီးယူပါတယ်ဆိုတော့အဲ့အချိန်မှာကျွန်တော်ဗာဖြစ်လာလဲဆိုတော့ဟိုပြောင်းလဲလာတဲ့ career ကိုကျွန်တော် live ပြီးတော့ဒီ scope တစ်ခုပေါ့နော် leadership style တစ်ခုဟို management style တစ်ခုကိုကျွန်တော်စပြီးတော့ကျွန်တော်လေးလာတယ်လေးလာရပြန်ကျွန်တော်ကိုယ်တိုင်လည်းပြုတ်ပြင်းတယ်ကျွန်တော်လည်းပြောင်းတယ်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်ကအပွင့်လုံးပြောရင်ကျွန်တော်ရဲ့ဒီ career တောက်လျှောက်မှာကျွန်တော်ဟိုဘဝဟိုအပွင့်လုံးပြောကျွန်တော်ဒီအောက်ခြေ level အဆင့်ရနေကျွန်တော်ဟိုဘယ်လိုကောင်းမလဲတကယ်ကိုကျွန်တော်စပြီးတော့ကြောင်တက်ကြောင်တက်ပြီးတော့စင်ကုန်မှာကျွန်တော်အလုပ်လုပ်ချင်မှာဟိုအထက်ကဝင်လို့ရတာမဟုတ်ကျွန်တော်တကယ်ကိုအောက်ခြေရနေဝင်ရတယ်ဟိုအကုန်လုံးအလုပ်ကိုဝေယဝိစားစားကျွန်တော်လုပ်ပေးတယ်လုပ်ပေးပြီးအဲ့ဒီကနေမှစကိုယ့်ရဲ့ကျွမ်းကျင်မှုเนาะစပြီးတော့ကျွန်တော်လုပ်ခဲ့တာဖြစ်တဲ့ကြောင့်ခုနကပြောသလိုအဲဝင်ဝင်ရတော့အထိုက်လျောက် okay တယ်ဒါပေမဲ့ကျွမ်းကျင်ပျော်လဲပျော်တယ်ခုနကဆရာပြောသလိုပေါ့เนาะကျွန်တော်ဆိုအလုပ်အဲ့ဟို multimedia ဒီ graphic နဲ့ပတ်သက်လို့ဆိုရင်ဟိုအိပ်ဖို့မေ့တယ်အိပ်ဖို့မေ့ပြီးတော့နောက်နေ့မနေ့မိုးလင်းသွားအပြင်ကလင်းအောင်မြင်မှာဩမနေ့မိုးလင်းပြီဆိုတာခမင်းမင်းအဲတကယ်တကယ်အဲ့လိုသွားတာပေါ့နော်အဲကျွမ်းကျင်မှုဆိုရင်လည်းအတိုင်းလျောက်ရှိတယ်ဒါပေမဲ့ခုနပြောတဲ့ဟာကတော့လွတ်နေတာပေါ့နော်ဆိုတော့အိမ်မှာ family အဲ့ချင်းတော့ဆိုကျွန်တော်အာဒီမိသားစုကလည်းလိုက်နေတယ်လိုက်တော့တို့ကအိမ်မှာနေတယ်နေတော့ဒီတနိုင်ငံထဲမှာကိုကျွန်တော်အိမ်ကိုပြောင်းတဲ့အချိန်ကတော်တော်လေးမမှန်ဘူးမဟုတ်ဆိုကျွန်တော်ဒီဘက်မှာတခါလေးကျရင်မနေ့မိုးလင်းမောက်ဖြစ်သွားတယ်ဆိုတော့ဒါမျိုးလေးကလည်းဟိုတခါလေးကပြန်စဉ်းစားမိရင်တော့အခုအချိန်တွေကတော့ပြီးသွားပြီပေါ့အဲ့မှာကျွန်တော်ချက်ပြန်ပြီးတော့စဉ်းစားပြီးတော့ကျွန်တော်ဒီဘက်ကိုပြန်ရောက်လာတယ်ရောက်လာကြမှာဒီနေ့ကျွန်တော်ပြန်လိုက်ကြမှာကျွန်တော်မိသားစုနဲ့ပြန် close ပြောင်းနေလို့ရတယ်ဒါပေမဲ့အဲ့မှာကျွန်တော်ကြားထဲမှာအခုနပြောတဲ့ဒီအချက်လေးချက်နဲ့ပြန်အံဝင်မိုးကြတော့ကျွန်တော်အဲ့ချက်လေးချက်မှာကိုဘာကိုလုပ်ရမလဲအဓိကကိုတာဝန်အရာဘာလုပ်မလဲဘယ် financial အရာဘာကိုကိုဦးစားပေးရမလဲနောက်ပြီးတော့အဲဒီကျွမ်းကျင်မှုနဲ့ငါလက်ရှိငါလုပ်ချင်နေတဲ့အရာတခုငါဘယ်လိုရအောင်ဆက်လုပ်ရမလဲဘယ်နေရာတွေကနေပြန်ပြောအချိန်ပေါ့နော်ကိုယ့်ရဲ့အချိန်ကိုယ်ပိုင်ချိန်နဲ့ဘယ်နေရာမှာဒီအရာကိုအကျိုးရှိအောင်ချမလဲပေါ့ဆိုတော့ဒါတွေအသုံးပြုလိုက်တဲ့အချိန်မှာကျွန်တော်အဲအတိုင်းတာတခုရောက်တဲ့အချိန်မှာတော့အချိန်ဒီမှန်လေးတခုရောက်လာတယ်ရောက်လာဆိုတော့ဟိုကိုကိုလည်းစိတ်ကြင်နာမှုရှိတယ်ဆိုတော့လုံနေရအလုံနဲ့ဒီကောင်လေးကိုဘယ်လိုဆက်ဆံမလဲဆိုတော့အထူးသဖြင့်ပြောရမယ်ဆိုတော့ကျွန်တော်ကိုစပြီးတော့အာကျွန်တော်ဒီသင်ကြားပေးလဲကျွန်တော်ဆရာလည်းပြောမှာပေါ့နော်ကျွန်တော်စင်ကူမှာရှိရကျွန်တော်ရဲ့အာခေါင်းဆောင်ကသူဆိုရင်ကျွန်တော်အမြဲတမ်းအဲ့ဒါသင်ပေးတယ်ဆိုတော့သူဘာပြောလဲဆိုတော့ဒီလူတယောက်ရဲ့ creativity ကိုသူကတော့သူကတော့ creative သမားဆို creativity ကိုသင်ပေးတယ်ဒီတိုင်းမင်းတွားနေမယ်အစားအမြဲတမ်းကျွန်တော်ဘယ်လိုသင်ပြလဲဆိုတော့ point of view ပြောင်းပြောင်းကြီးကြည့်ခိုင်းတယ် negative sense ကြီးတစ်ခုကိုသူကျွန်တော် positive sense နဲ့ပြောင်းကြည့်စမ်းဟုတ်တယ်ဘယ်လိုထွက်မလဲဟုတ်တယ်အမြဲတမ်းကျွန်တော်ကြည့်ခိုင်းတယ်အဲ့ဒါကကျွန်တော်မှအဲ့ happily ရလာတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းဟို art director လောက်ကတဲ့တာဝန်ယူရတဲ့အချိန်ကျတော့ကျွန်တော်အောက်ကဘာလဲဆိုတော့အမြဲတမ်းအခုန work life balance ကိုကြည့်တတ်အောင်ခက်ခဲနေတယ်ခက်ခဲဆိုတော့ပါဇက်ကပြောခက်ခဲနေတယ်မှန်တယ်ဒါကြီးကအခက်ခဲတစ်ခုလေကျွန်တော်အတိုင်းအတာတစ်ခု solution တစ်ခုရှိတယ်အဲ့ခက်ခဲဆိုတာပျောက်သွားလိမ့်မယ်ဆိုတော့အဲ့ solution ကကျွန်တော်ကတွေးရမယ် create ဟို creativity ဖန်တီးယူရမယ်ဆိုတော့ဘယ်ပုံစံဖန်တီးယူမလဲဆိုတော့ဒီတိုင်းတက်တက်ကြီးနေတော့ဒီအခက်ခဲကြီးကဒဲနေနေဆိုတော့အခက်ခဲတစ်ခုကိုကျွန်တော် angle ပြောင်းကြည့်မယ် angle ပြောင်းကြည့်လိုက်မယ်ဆိုရင်ကျွန်တော် solution တစ်ခုထွက်မယ်ဘာလို့ဆိုတော့အဲ့ကာနေတဲ့ခက်ခဲကြီးရဲ့နောက်ွယ်မှာကျွန်တော်ရဲ့ opportunity တစ်စားရှိတယ်โอเคဆိုတော့ဒါကြောင့်ကျွန်တော်အမြင်နဲ့ crisis တစ်ခုပဲဖြစ်ဖြစ် problems တစ်ခုပဲဖြစ်ဖြစ်ခုနဆရာပြောစဉ်းစားလိုက်စမှာအဲ့ဒီ angle ကိုပြောင်းကြည့်လိုက်စမှာသူ့နောက်က opportunity တစ်ခုကိုကျွန်တော်ရှာဖို့လိုတာဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်တို့ဟိုငယ်ရွယ်တဲ့အချိန်မှာကျွန်တော်မသိခဲ့ဘူးဒါအပွင့်လို့ကျွန်တော်တကယ်ကိုမှမြင်ခဲ့ဘူးအခုမှကျွန်တော်ပါအခက်ခဲဆိုတာကျွန်တော်တို့ဘာတွေ live တွေအခက်ခဲလို့ထိုင်ပြောနေရင်တော့ problems ဖြစ်နေမှာပဲဟုတ်တယ်ဆိုတော့နည်းနည်းလေး angle လေးပြောင်းကြည့်ပါအမြင်လေးပြောင်းကြည့်ပါလားဒီအရင်နဲ့မိုးကြက်ပြီးပိတ်ခံနေပဲနဲ့ပြောင်းကြည့်ဒါမှလည်းဟုတ်တယ်ဒါကြောင့်မလားဒါမှလည်းအခုနပြောတယ်ကျွန်တော်တို့ပြီးခဲ့တဲ့ဘက်ကဆိုရင် art of living ဆိုတာကျွန်တော်တို့အဲ့ရောဟောဒီညာကြီးထိုင်ထိုင် on နေလို့ကျွန်တော်ဘာမှလုံးလုံးမရအောင်ဆိုတော့ဒါကြောင့်မကို live နဲ့ကိုသွားရမယ့် career ကိုဖြတ်တန်းမယ့်ဟာ angle ပြောင်းကြည့်တဲ့အနေထားမျိုးနဲ့ကျွန်တော်သွားရကြမှာတော့ဘာပြောဟိုဘယ်လိုခေါ်မလဲဆိုတော့ဟိုချက်ချင်းငင်းကြီးတော့ဟိုမျက်လက်ပြတော့ပြောင်းလဲသွားမှာတော့မဟုတ်ဘူးဒါပေမဲ့ကိုသွားတဲ့ way လေးမှန်နေရင်တော့ရှေ့ကတော့နည်းနည်းလေးရွေ့သွားတယ်ရွေ့သွားတာပေါ့ရွေ့သွားတော့ထိုင်ပြီးတော့စိတ်ညစ်နေတာမှန်တယ်မှန်တယ်မှန်တယ်ကျွန်တော်ကတခုခုပေါ့
thinking way ပြောင်းလာပြီဟုတ်တယ်ဟုတ်တယ် version ပြောင်းလာပြီအဲ့လိုကြည့်လိုက်တာ ਨੇ move on ဆက်လုပ်ဖို့အတွက်တလန်းလန်းရလန်းရဒါရွေ့ရပဲ at least one step forward လေးတက်သွားတဲ့အချိန်မှာကျွန်တော်တို့ကဟိုခုန angle တစ်ခုနဲ့ညင်ဝင်းတစ်ခုကပို့ပြီးညင်သွားတယ်ပိတ်နေတဲ့ဟိုကိုအပြင်လို့ထွက်လိုက်တယ်ကိုဘောက်ကနေအပြင်က white တိုင်းပြောကျွန်တော်မြင်သွားမယ်ဆိုအဲ့ step ကို one step မှတက်တာ ਨੇ အဲ့အရှိကိုမမြင်နိုင်ဘူးလို့ကျွန်တော်ကအဲ့ဒါလေးကကိုတင်ထွန်းအောင်ဆွေးနွေးပေးထားတာအရန်ကောင်းတယ်ခုနကိုစီယာက theory ပြောလိုက်တဲ့အချိန်မှာကိုတင်ထွန်းကအဲ့ဒါကိုလူတွေမြင်အောင်ပြောပြလိုက်တယ်ကျွန်တော်တို့တော်တော်များများအခုချိန်မှာအဲ့လိုပြဿနာဖြစ်နေတာဟာဒါကြီးကခတ်လိုက်တာဘယ်လိုလုံးဝမှမသိဘူးဆိုပြီးအဲ့မှာညက်ရှစ်လည်းမတို့နောက်လည်းမစုပ်ဘူးကျွန်တော်ပြောတာတခုခုမြင်အောင်ဘက်ပြောင်းကြည့်ရမယ်နောက်ကိုယ့်ရဲ့အတွေးက negative ဖြစ်နေ positive နဲ့ပတ်ကြည့်ရမယ်အဲ့ခါကျရင်ကျွန်တော်ကတလန်းလန်းရလေ okay လမ်းတင်ကို success ဖြစ်တဲ့အတွက် motivate ကတက်လာဟုတ်တယ်အဲ့လိုမျိုးလေးကအကုန်လုံးဆက်ဆက်နေတာကိုကိုလည်း confident ပိုရှိလာတယ်ကိုလုံးနိုင်နေဆိုတော့ကိုကိုတော့အားတခုပေးလာဟုတ်တယ်ဟုတ်တယ်ဆိုတော့ထိုင်နေတဲ့အချိန်မှာတဖြည်းဖြည်းနောက်ကို backward ဆုတ်သွားဆုတ်သွားတာဆုတ်သွားတယ်နည်းမြင်ဝင်ပိတ်သွားအဲ့အချိန်မှာကိုနဲ့ level 2ပဲမြဲသူ့ရဲ့အတွေ့အကြုံပြောင်းသွားတယ်တော့ဘုထက်တာသွားအဲ့မှာနောက်က depression ကဝင်လာပြန်ငါနဲ့အသက်ရွယ်ငါတောက်တာကိုလုံးနိုင်ဘူးလားဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဝင်လာတော့အဲ့အားကြီးအားလုံးကချိတ်ဆက်နေရပေါ့နော်ဟုတ်တယ်ဟုတ်တယ်အခုဒီကိုစင်ရောကိုတင်ထွန်းအောင်ပြောသွားတာတကယ်ဘဝမှာတကယ်လိုအပ်တဲ့အချက်ပဲကိုတင်ထွန်းအောင်ပြောလိုက်တဲ့ဟာလေးကတကယ်ကိုအသုံးဝင်ပါတယ်ဘာလို့လဲဆိုတော့လူငယ်တွေတော်တော်များများကလေဟိုတို့အဲ့လိုမျိုးရှုထောင့်ပြောင်းကြည့်ဖို့အတွေ့ပြောင်းဖို့တို့ကမစင်စားအောင်ဒါရုပ်ပဲတို့ဒဲကြည့်ဟာမဖြစ်နိုင်ဘူးဆိုပြီးနောက်ကိုအဲ့လိုမျိုးဆုတ်လိုက်တယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျမတို့ဒီ art of living ဆိုတဲ့အတိုင်းတကယ်ဘဝနေထိုင်မှုအတွက်ကိုဒါဒီအဆင့်တစ်တလေးကနေစပြီးကျွန်တော်အခြေခံကြကြလေးဆွေးနွေးပေးသွားရဲကိုစီရအောင်ကိုတင်ထွန်းအောင်ကျေးဇူးတင်ပါတယ်အဲ့တော့ကျမတို့ရဲ့ program ကိုကြည့်ရှုနေကြသူအားလုံးလည်းကျေးဇူးတင်ပါတယ်ရှင်အဲ့တော့ကျမတို့အခုဒါဆိုရင်ခုနကိုစီရပြောထားတဲ့ art of living day ကနေပြီးတော့ ikigai ရဲ့အချက်၄ချက်ကိုကျမတို့သိသွားကြပြီ okay နောက်တစ်ပတ်မှာကျမတို့အဲ့ဒီအချက်၄ချက်ကိုဘယ်လို intersection ပေါ့ခုနကိုစီရလည်းပြောပါပါတယ်သူကစဝိုင်းလေးနေလို့သူနမူနာပြောသွားတယ်အဲ့ခါမှာအဲ့စဝိုင်းလေးမှာကျွန်တော်ငငယ်ဦးမှတင်ခဲ့ရတယ်လို့ intersection လေးဖြစ်တဲ့အပိုင်းကဘယ်ပိုင်းလဲကိုကဘလို့နဲ့ဘလို့ဆက်ဆက်နေရလဲဆိုတော့ဆက်လက်ဆွေးနွေးမှာဖြစ်ပါတယ်အဲ့ဒါလေးကိုဆက်လက်ကြည့်ရှုဖို့အတွက်အားလုံးဖိတ်ခေါ်ပါတယ်အားလုံးလည်းကျေးဇူးတင်ပါတယ်ရှင်